င်္ဂလာပါရှင်မေလာ24ရက်တောက်စားနေ့ရှမ်းခွဲအထူးကြပြည်တွင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မဲ့သတင်းကတော့စစ်တွေမြို့နယ်တကယ်ပြင်းကျေးရွာဈေးအတွင်းရှိဖနက်ဆိုင်ဆိုလာအာသင်စနစ်အပူလွန်ကြရမှာဝါယာရှော့ဖြစ်ပြီးမိလောင်မှုဖြစ်ပွားတဲ့သတင်းဖြစ်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့နယ်တကယ်ပြင်းကျေးရွာဈေးအတွင်းမှာမေလာ23ရက်ညနေ 3:15 မိနစ်ခန့်ကဖနက်ဆိုင်တွင်အုံပြီသောဆိုလာအသွင်စနစ်မှအပူလွန်ခဲ့ပြီးဝါယာရှော့ဖြစ်ရာမှမိလောင်ချက်မှုဖြစ်ပွားကအနီးပတ်ဝန်းကျင်ရှိစီဆိုင်ခန့်များသို့မိခိုးဆက်လောင်ချက်မှုဖြစ်ပွားကြောင်းသိရပါသည်။အဆိုပါမိလောင်မှုဖြစ်ပွားကြတဲ့နေရာအားနေမြေကန်တမရော်သားများမြန်မာနိုင်ငံရဲ့တပ်ဖွဲ့များမိသက်တပ်ဖွဲ့များနဲ့ဒေသခံပြည်သူများကမိသက်ရင်းများဖြင့်ဝါယာညှိတက်ခရာညနေ4:00တွင်မိငိမ့်သွားခဲ့ပြီးမိလောင်မှုကြောင့်ဈေးအတွင်းရှိစံငန်းပေါင်း60ခန့်မိလောင်ပျက်စီးခဲ့ကြောင်းသိရပါသည်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ရွှေစိန်နှုန်းတည်ငြိမ်ကြဆင်းရန်မန္တလေးရွှေစည်းကွက်အရောင်းဝယ်ခိတ္တရနာမဲလို့ဆိုတဲ့တဲ့ဖြစ်ပါတယ်။ရွှေစိန်နှုန်းတည်ငြိမ်ကြဆင်းရန်မန္တလေးရွှေစည်းကွက်အရောင်းဝယ်ခိတ္တရနာမှာဖြစ်ကြောင်းမန္တလေးတိုင်းရွှေလုံငန်းရှင်များအသင်းမှတာဝန်ရှိသူတို့ကပြောကြားပါတယ်။လက်တလို့တွင်ရွှေစိန်နှုန်းတည်ငြိမ်ကြဆင်းစီရန်အခုကဲ့သို့ဆောင်ရွက်ခြင်းဖြစ်ကြောင်းအသင်းရုံးတွင်အရောင်းဝယ်ပြုလုပ်ခြင်းကိုသာပိတ်ထားခြင်းဖြစ်ကြောင်းလည်းသိရပါတယ်။ရွှေဆိုင်တွေကတော့သူဟာနဲ့သူရောင်းဝယ်ကြတာပေါ့ရွှေဆိုင်တွေတော့မပိတ်ပါဘူးလို့အဆိုပါအသင်းမှတာဝန်ရှိသူတို့ကပြောကြားကြောင်းလည်းသိရပါဗျ။2023ခုနှစ်ကလည်းရွှေစည်းနှုန်းများမြင့်တက်မှုကြောင့်မန္တလေးတိုင်းရွှေလုံငန်းရှင်များအသင်းမှရွှေအရောင်းဝယ်ဈေးကွက်ကို2ကြိမ်ထိပိတ်ခဲ့မှုကြောင်းလည်းသိရပါဗျ။ကမ္ဘာရွှေစည်းနှုန်းမြင့်တက်လာမှုနဲ့အတူပြည်တွင်းရွှေစည်းနှုန်းမှလည်းလိုက်ပါမြင့်တက်လျက်ရှိကြောင်းပြည်ပရွှေဈေးကွက်မှသိရပါဗျ။ပြည်ပရွှေဈေးကွက်တွင်ဖွင့်လှစ်ထားတဲ့ဈေးနှုန်းအရအခောက်ရွှေတစ်ချက်သာလျှင်7,350ကျော်သို့ရောက်ရှိနေပြီးတော့ရန်ကုန်တိုင်းရွှေလုံငန်းရှင်များအသင်းရဲ့မေလ23ရက်ညနေပိုင်းကထုတ်ပြန်ထားတဲ့ဈေးနှုန်းမှာတစ်ချက်သားလျှင်ငွေကျပ်39,900ဖြစ်ကြောင်းသိရပါတယ်ရှင်။ထမိုင်တင်ဆက်မဲ့သတင်းကတော့ဖီလင်းမြို့နယ်ရှိတရာတစင်ကိုတောင်ညာသူ KNU PDF ဖွဲ့မှမိုင်းထောင်ဖျက်ဆီးရတဲ့သတင်းဖြစ်ပါတယ်။မေလ23ရက်နေ့နံနက်4:45မိနစ်အချိန်ခန့်တွင်မော်ပြည်နယ်ပီလင်းမြို့နယ်ရွှေရောင်ပြကျွရအုပ်စုရွှေရောင်ပြကျွရအနီးရန်ကုန်မော်လမြိုင်ကားလမ်းမပေါ်ရှိတရာတစင်မိုင်းခွဲဖြစ်စီခံရကြောင်းသိရပါသည်။အဆိုပါကားလမ်းပေါ်ရှိအရှိ106ပေအကျယ်24ပေရှိတရာအမှတ်130မဆော်တရာကိုအကြမ်းဖက်တောင်းညံသူ KNU PDF အဖွဲ့မှမိုင်းထောက်ဖောက်ခွဲဖြစ်စီခဲ့ကြောင်းသိရပြီးအခင်းဖြစ်နေရသူပူပေါင်းလုံစင်အဖွဲ့မှတော်ရောက်ရှိစေရာတောင်းညံသူ KNU PDF အဖွဲ့မှတရာအုပ်ချင်းတွင်လက်လုံမိုင်းဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးတရာမှကြိုကြပျက်စီးသွားခဲ့ကောင်းကာလတံမုံငွေချက်300ခန့်ပျက်စီးဆုံးရှုံးခဲ့ကြောင်းတရာကြိုကြပျက်စီးခြင်းကိုသိရှိခြင်းမရှိတဲ့တထုံဘက်မှဘီလင်းဘက်သို့စိုက်ကဲအမျိုးအစား3စီးဖြင့်အမျိုးသား၃မှမောင်းနေလာစဉ်အချိန်မထိန်နိုင်ပဲကျူးကျနေတဲ့မဆော်တရာအောက်သို့ပြေးကြခဲ့ပြီးအမျိုးသား၃ဦးသေဆုံးကအမျိုးသမီး၂ဦးတရားသည်တရားရှိခဲ့တယ်လို့သိရပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့ပြည်ဦးလင်တွင်ငွေကျပ်သိန်းပေါင်း1,300ကျော်တန်ဖိုးရှိစိတ်ကြွယူသူဆေးပြားများဖမ်းဆီးရမိတဲ့တဲ့ဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးပြည်ဦးလင်မြို့နယ်တွင်အမျိုးသား၃ဦးနဲ့အမျိုးသမီး၂ဦးတို့မှအင်စည်းကားဖြင့်တိုးဝက်တည်ဆောင်လာတဲ့ငွေကျပ်သိန်း1,300ကျော်တန်ဖိုးရှိစိတ်ကြွယူသူဆေးပြားများကိုဖမ်းဆီးရမိတယ်လို့မူရစ်စေဝါတာစီနှင်းနေရဲတပ်ဖွဲ့ကထုတ်ပြန်ကြေညာသိရပါတယ်။မေလ21ရက်ညနေ6:00ချိန်ကမူရစ်စေဝါတာစီနှင်းနေရဲတပ်ဖွဲ့မှတပ်ဖွဲ့ဝင်များပါဝင်သောပူပေါင်းဖွဲ့ဟာတပ်သေးများနဲ့အတူပြည်ဦးလင်မြို့နယ်ဝက်ဝင်ကျေးရွာအနီးတွင်မော်တော်ယာဉ်များအားစစ်ဆေးရှာဖွေနေစဉ်လာရှိုးမြို့ဘက်မှပြည်ဦးလင်မြို့ဘက်သို့ဇုံမျိုးအောင်ခေါ်ဖူးဇော်မောင်းနေပြီးမဆန်းတွေကိုမတ်ပွားနေမတ်ထထားတွေကိုမတ်ထားလို့လိုက်ပါလာတဲ့ထူတာခရောက်မျိုးစားမော်တော်ယာဉ်အားရက်တန့်စစ်ဆေးရှာဖွေရာရင်မော်ရင်တိုးဝက်တည်ဆောင်လာတဲ့စစ်ကြောရည်သူဆေးပြား18,950ပြားဒေသကာလပေါက်ဈေးတန်ဖိုးငွေချက်1,316.25သိန်းနဲ့လက်ကင်ဖုန်းနှလုံးတို့အားတွေ့ရှိသိမ်းဆည်းရမိခဲ့ကြောင်းထုတ်ပြန်ထားတယ်လို့သိရပါတယ်ရှင်။